ီးခဲ့တဲ့ဘက်ကဂိုရန်ဝီရဲ့ပထမဆုံးစိန်ခေါ်မှုဖြစ်တဲ့တီရီတာရောင်းဝမ်းရှိမဲမှုပါတော့ဂိုရန်ချစ်ကက်ဝင်တာ83ရောက်တဲ့က38ရောက်ကိုနောက်တစ်စင်မှာဆက်လက်ရှင်မဲမှုရွေးချယ်ခဲ့ပါတယ်အခုဒီဘက်မှာကြည့်ရှုရမယ်ဂိုရန်ဝီရဲ့ဒုတိယစိန်ခေါ်မှုမှာတော့ပြိုင်ပွဲဝင်38ရောက်နဲ့အတူဂိုရန်ဒစ်စီယာပြိုင်ပွဲဝင်လို့ဖြစ်တဲ့ဇင်ကြီးနဲ့တောင်းလို့ရပါပါဝင်ရှင်မြင်ရမှာပါဂိုရန်ဝီရဲ့ဒုတိယစိန်ခေါ်မှုကိုတော့တီရီတာရောင်းတူလို့အမည်ပေးထားပါတယ်။တီရီတာရောင်းတူရှင်မြဲမှုမှာပြိုင်ပွဲဝင်အယောက်40တဲ့က4ယောက်တစ်ဖွဲ့စီခွဲပြီး group like ရှင်မြဲရမှာပဲဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာတော့ပြိုင်ပွဲဝင်တွေအားလုံးက group ဖွဲ့ခြင်း၊တချင်းရွေးချယ်ခြင်းနဲ့တချင်းဆိုလေ့ကျင့်ခြင်းအလုပ်တွေကိုတရက်တာအချိန်တိုလေးတွင်မှလုပ်ဆောင်ကြရမှာဖြစ်ပါတယ်။အဖွဲ့ဖွဲ့တဲ့နေရာမှာပြိုင်ပွဲဝင်တွေအချင်းချင်းကိုကြိုက်တဲ့လူကိုရွေးချယ်ပြီးဖွဲ့ရမှာမဟုတ်ပဲမြန်မာအိတဲကဖွဲ့ပေးတဲ့အဖွဲ့တိုင်းသာအကောင်းဆုံးကြိုးစားကြမှာပါအဖွဲ့လိုက်ရှင်ပြိုင်မှုအတွက်ရန်ကိုတက်ကြွနေကြတဲ့ပြိုင်ပွဲဝင်တွေကိုဒီအခန်းထဲဝင်ခွင့်ပေးလိုက်တဲ့အခါမှာတော့ဒီအခန်းထဲကစပွဲကုန်တွေမှာ၄ယောက်တစ်ဖွဲ့စီဖွဲ့ထားတဲ့ပြိုင်ပွဲဝင်တွေရဲ့နာမည်တွေကိုရေးထားပါတယ်ပြိုင်ပွဲဝင်20ကသူတို့တွေ့ရမယ့်အဖွဲ့ရကြပြီမဲ့ကြံ20ကတော့သူတို့နာမည်ရှာမတွေ့ကြလို့မျက်နှာမကောင်းကြတာပါတက်ဖွဲ့ရမယ်ထင်တယ်ကိုကြိုက်တဲ့သူနဲ့ဘယ်လိုလဲခုနကမပါဘူးဗျာခုံနေတော့ကုန်ပြောင်းချာခဲ့လိုက်တယ်စိတ်ထဲမှာတမျိုးကြီးပဲဝမ်းနေတယ်နိုင်ရနေပါတယ်တကားတွေပါတယ်ပါဆွဲပွင့်နေအောင်တွေဟုတ်ကတ်ထားတဲ့စာရဲအောက်ပေါ်ရဲ့ရှိနေတာစာရဲတွေပါတယ်ပါကျေပြီးစီးပြီးတယ်ဟုတ်ကြောင်ကြောင်ကြည့်ရအောင်ချူလာရှူလာရှေခွန်ကြည့်နေတယ်ဗျာဟုတ်လည်းမတွေ့ဘူးလည်းအမ်တွေ့ကြတယ်ဘာပြန်ချာကြည့်ပါအခုဆိုရင်တော့ပြိုင်ပွဲဝင်တွေအားလုံးအဖွဲ့ကိုစီရှာသွားကြပါပြီ။ပြိုင်ပွဲဝင်တွေဟာစုစုပေါင်းအယောက်40ရှိရာကြောင်း၄ယောက်ကိုတစ်ဖွဲ့နဲ့ဆိုရင်အဖွဲ့10ဖွဲ့ရှိပြီးအဖွဲ့10ဖွဲ့မှာဘယ်အဖွဲ့ကဘယ်တချင်းနဲ့ရှင်ပြရမယ်ဆိုတာကိုဆက်လက်ရွေးချယ်ကြအောင်ပါပါအဖွဲ့စေဘွဲ့စလုံးမဲနဲ့ပြီးပြီဆိုရင်တော့သူတို့ရရှိတဲ့မဲလိတ်နံပါတ်အစင်လိုက်တိုင်းတချင်းရွေးချယ်ကြအောင်ပါပါโอเคအဲ့တော့အားလုံးပြိုင်ပွဲအဖွဲ့စေဘွဲ့အတွက်တချင်းပုတ်ရီ18ပုတ်ပေးထားပါတယ်โอเคกรุ๊ปနံပါတ်စဉ်တက်ရတဲ့ဖွဲ့ကတော့စိတ်ကြိုက်တချင်းရွေးခွင့်ရပြီးနံပါတ်စဉ်နောက်ရောက်သွားရင်တချင်းရွေးချယ်ခွင့်အနယ်လေးဖြစ်သွားမှာပါနံပါတ်စဉ်လိုက်တချင်းတွေအဖွဲ့အတီးတီးရွေးချယ်နေကြပြီးနောက်ရောက်တဲ့ဖွဲ့တွေကတော့စိတ်ပူပန်မှုတွေနဲ့ကိုရွေးချယ်ခြင်းနဲ့တချင်းကိုအခြားအဖွဲ့တွေရွေးသွားမှာကိုစိုးရိမ်နေကြပါတယ်နောက်ဆုံးကျန်တဲ့ဖွဲ့ကနောက်ဆုံးကျန်တဲ့တချင်းရှစ်ဖုတ်ကြရတာရွေးချယ်ခွင့်ရကြတော့မှာပါပြိုင်ပွဲဝင်အဖွဲ့တွေအားလုံးတချင်းရွေးချယ်ပြီးပြီဆိုရင်တော့တချင်းရွေးပြီးတဲ့ဖွဲ့က music director ကိုဦးကောင်ဦးတာနဲ့တချင်းတိုက်ခွင့်ရမှာဖြစ်ပါတယ်။မြန်မာတဲ့ music director ဦးကောင်ဦးတာက1989ခုနှစ်ကစတင်ပြီးဂီတလောကထဲဝင်ရောက်လာကဂီတလုပ်ငန်းတွေဆောင်ရွက်ရင်း Lazy Club Band ရဲ့ founder အဖြစ်နဲ့တချင်းတွေအများကြီးဖန်တီးနိုင်ခဲ့သူတူပါ။ live concert တွေပြင်2000ပြည့်နှစ်မှာ DJ ဖြိုးနဲ့တူမြန်မာပထမဆုံး remix album ကိုဖန်တီးနိုင်ခဲ့ပြီး၈နှစ်တာကာလအတွင်း remix album ၄ခုကိုထပ်မံထုတ်လုပ်နိုင်ခဲ့ပါတယ်။2009ခုနှစ်မှာ Plus 3 Band ရဲ့ Founder ဖြစ်လာခဲ့ပြီး2010မှာ Oka Uda Love Song Album ကိုထပ်မံဖန်တီးကလက်ရှိမှာတော့ TV show တွေ၊ရံမုံငွေပွဲတွေ၊ပညာရေးဆိုင်ရာပွဲတွေမှာ Plus 3 Band နဲ့အတူဂီတလုပ်ငန်းတွေလုပ်ကိုင်လျက်ရှိပါတယ်။နားထောင်ကိစ္စကိုတည်တည်ကြာကြာနားထောင်ပြလိုက်မ
music director ရဲ့လမ်းညွန်ပြသမှုကိုခံယူပြီးတဲ့အဖွဲ့တွေအနေနဲ့ကတော့ကိုယ့်အဖွဲ့နဲ့ကိုယ်စိတ်ကြိုက်လေ့ကျင့်နိုင်ကြပါပြီ group တွေလိုက်အချိန်တို့တွင်ရင်းနှီးခင်မင်သွားကြတဲ့ပြိုင်ပွဲဝင်တွေရှိသလိုစိတ်သဘောထားချင်းမတိုက်ဆိုင်လို့အဆင်မပြေဖြစ်နေကြတဲ့ပြိုင်ပွဲဝင်တွေလည်းရှိကြပါတယ်။ဟုတ်ကဲ့မြောင်ချလိုက်တို့ကအတို့တော့အဆင်ပြေတဲ့တော့ကိုကြီးမြင်ပါဘူး။ဟိုဟာမင်းကြိုက်တဲ့ကြီးတွေငါတို့ချပြီ။ရအောင်ဆိုဟိုမှာကြီးချပေး။မင်းထားချခြင်းပြောရရင်အဆင်ပြေတယ်။ငါတို့ထပ်ဆိုပေးမယ်။ဟုတ်ကဲ့ကျွန်တော်ပြောခဲ့တာကအကုန်နဲ့အဆင်ပြေလို့ပြောတာ။ကျွန်တော်ကကွန်မန့်တက်တာမဟုတ်ဘူး။ကျွန်တော်မတက်ခဲ့တာလို့ပြော။ဟိုစစ်စစ်လုံးလုံးမရှိဘူးတော့စိတ်တော့ခုတာပေါ့။ဘာလို့ဆိုတချင်းတိုက်တာလည်းနည်းနည်းအခက်ခဲဖြစ်တယ်လေ။အဲ့တော့ဆိုရတာလည်းအဆင်မပြေဘူး။ဟိုဘက်ပဲပြေးဝင်ပြီးဆိုရတော့ဒီဘက်ပဲပြေးဝင်ပြီးဆိုတော့အဲ့လိုလေးတော့ဖြစ်တာပေါ့။ဒါပေမဲ့ကိုနဲ့အစဉ်ပြေတဲ့သူအစဉ်မပြေတဲ့သူရဲ့လို့ရွေးချယ်နေလို့မရတော့ပဲတင်းဝော့ရှိရှိနဲ့ကြိုးစားလှုပ်ဆောင်ကြရတော့မှာပဲဖြစ်ပါတယ်တချို့ဖွဲ့တွေကတော့အဖွဲသားချင်းချင်းတချင်းကြိုက်မတူညီမှုတွေရွေးချယ်စရာတချင်တိတ်မကြံတော့လို့ကိုမပိုင်တဲ့တချင်ကိုပဲစိုးလိုက်ကြတဲ့သူတွေရှိခဲ့ကြပါတယ်။ဒီလိုခက်ခဲကြမ်းတမ်းမှုတွေကဂိုရန်ဝီရဲ့ပြင်းထန်တဲ့စင်ခေါ်မှုတွေဖြစ်တာကြောင့်ပြိုင်ပွဲဝင်အလုံးစိတ်တက်မကြပဲကိုစွမ်းညာစွမ်းရှိသလောက်ကြိုးစားရှင်မြန်ကြဖို့လိုပါတယ်ဗျာ။မားနေနေဆိုရင်အဲ့လိုမဖြစ်နဲ့။ကိုလုံးချင်းနဲ့ It's a be ဟုတ်ကဲ့ရှင်မြန်အခုဆိုရင်တော့ပထမအဦးဆုံးတချင်းရွေးချယ်ခွင့်ရခဲ့တဲ့ဂျွန်းနောင်းတက်နောင်လက်ပရီစီလာထိုင်းနဲ့ယွန်းတို့ပါဝင်တဲ့ဖွဲ့ရတော့တချင်းတိုက်လေးချင်းမှုကိုအရင်ဆုံးရင်နာခဲ့ပြီးဟိုတယ်ပြန်သွားခဲ့ပါပြီ။တခြားဖွဲ့တွေကလည်းစိတ်တန်းကြလေးချင်းမှုတွေပြီးစီးချိန်မှာတော့တစ်ဖွဲ့ပြီးတစ်ဖွဲ့ဟိုတယ်ပြန်သွားခဲ့ကြပါတယ်။အဖွဲ့တွေအားလုံးထဲမှာနောက်ဆုံးကြံခဲ့တဲ့အဖွဲ့ရတော့စွမ်းပြေအောင်စိုင်းနောင်ထော့ပြောအောင်နဲ့စက်ကြီးတို့ပါဝင်တဲ့ဖွဲ့ပါသူတို့ဖွဲ့ရတော့ည2နာရီအထိလေ့ကျင့်ခဲ့ကြပါတယ်ကျွန်တော်ပိုင်းရတော့ကြည့်ရလို့ပေါ့ကျွန်တော်ဝင်ထွက်မှန်မှအိမ်မှာညလုံးမရလဲကျွန်တော်ကကျင့်နေတယ်မနေ့ဖန်ဆိုရင်တော့ဘသူတွေကဘလောက်ထိစ조사ကြတယ်လဲဆိုတော့ဒိုင်ရီရှိမှာတက်တေပြခွင့်ရတော့မှာပဲဖြစ်ပါတယ်ဒီနေ့ကတော့ Golden Wheel ရဲ့ပြင်းထန်တဲ့စင်ကုန်မှုတွေကိုကြော်ဖြတ်ပြီးဒိုင်းတွေရှင်းမှာအမှန်တကယ်ရှင်းပြရတော့မယ်နေပါ။ပြိုင်ပွဲဝင်နေနေနဲ့ဒီနေ့ရှင်းပြမှုအပြီးမှာတော့ဘသူတွေကနောက်တဲ့စင်ကိုတလန့်နိုင်ပြီးဘသူတွေကအိမ်ပြန်ရမှမသိတဲ့အတွက်ဟိုတယ်ကနေပဲတခါတည်းမိမိတို့ရဲ့အထုပ်ပိုးတွေကိုယူဆောင်ကပြိုင်ပွဲကျင်းပစီကိုထွက်လာခဲ့ကြပါတယ်။ပြိုင်ပွဲဝင်နေအားလုံးကတော့မိမိတို့ရဲ့ရည်မှန်းချက်ကိုအကောင့်ထဲပို့ချင်နေကြသူကြီးပါ။ဘသူမှတော့အိမ်မပြောင်းချင်ကြပါဘူး။ဒါကြောင့်မနေ့မိုးလေးပြီဆိုတာနဲ့ပြိုင်မိုးမှုတွေအားလုံးဟာအချိန်ရရင်ရသလို rehearsal ထက်ထက်လုပ်ရင်၄ကျင့်ပြင်ဆင်နေကြပါတယ်။ဒိုင်တွေကလည်းဒီနေ့ဟာပြိုင်မိုးဝင်တွေရဲ့ထူးခြားတဲ့တီဆိုရှင်မြတ်မှုတွေကိုမြင်တွေ့ခွင့်ရမယ့်နေ့တစ်နေ့လို့ယုံကြည်နေကြပါတယ်။ပြိုင်မိုးဝင်တွေကလည်းဒိုင်တွေရှင်းမှာထူးထူးခြားတီဆိုရှင်မြတ်နိုင်ဖို့အတွက်သူ့ထက်ငါအပြိုင်ပြင်ဆင်ထားကြမယ်ထင်ပါတယ်။မြန်မာ era season 2 theater round 2ရဲ့ရှင်တန်မှုတွေစတင်ပါတော့မယ်။ theater round 2ဆိုတာကတော့ကျွန်တော်တို့အောက်စုဖွဲ့ပြီးတော့ group song ကိုကျွန်တော်တို့ပိုက်တွေမျှပြီးတော့တည်ဆောမှာပဲဖြစ်ပါတယ်။ဒီလိုတည်ဆောရှင်ပြိုင်မှုမှာဘလို့အခြေအနေတွေရှိလဲဆိုတာကျွန်တော်တို့တွေ့ရကြည့်ကြအောင်ဗျာ။ဒါနေနဲ့ပြိုင်မှုဝင်နေ ready ဖြစ်နေပြီဆိုရင်တော့ရှင်ပြိုင်မှုစတင်တော့မှာပဲဖြစ်ပါတယ်။ပထမဆုံးရှင်ပြိုင်မဲ့ဖွဲ့ရတော့စင်ကြီးဇော်ဝင်းမောင်ရှိုင်းထက်ချူနဲ့ one set နေလို့ပါဝင်တဲ့ white hat ဖွဲ့ပါဒီဖွဲ့တွေကပြိုင်ပွဲဝင်တွေဟာတက်လက်ချက်ချတဲ့သူတွေနဲ့အနေအေးတဲ့သူတွေအတူတကွပါဝင်နေကြရဆိုပေမဲ့စစ်စစ်လုံးလုံးရှိလာတဲ့အဖွဲ့တစ်ဖွဲ့ပဲဖြစ်ပါတယ်။ Okay, white hat. Golden Dust တောင်လုံးပါတယ်မပူနဲ့။ White hat ဆိုတော့ဘာလို့ပေးပြသွားလဲ။အချို့ကနှလုံးသားပိုင်ရှင်လေးစီးပြီး။အချို့လေးဝတ်ထားပေါ့။ချက်လိုက်ပေါ့။ကန်ကောင်းပါစေ။ဖြည်းဖြည်းစီစီနဲ့ပြိုင်ကြမယ်ပေါ့။ဟုတ်ကဲ့ပါဗျာ။ Good luck နော်။ကန်ကောင်းပါစေ။မင်္ဂလာပါရှင်မင်္ဂလာပါအားလုံးမင်္ဂလာပါကဲအဖွဲ့ရဲ့နာမည်ကိုဘယ်လိုပေးထားလဲစဉ်းပြောပါအောင်
အဖွဲ့နာမည်ကကျွန်တော် White Hat ဆိုပေးထားပါတယ် White Hat ဆိုပေးထားတယ်အဓိပ္ပာယ်လေးရအောင်အဖြူအောင်နှလုံးသားပေါ့နော်ကျွန်တော်တို့ဒီညီကောင်မောင်နှမတွေအဓိကအရှင်ပြိုင်တွေဆိုသဘောမှမထားဘဲနဲ့တချင်းတဖို့ဘလို့အကောင်းဆုံးဖြစ်အောင်ဖြောပြင်မလဲဆိုတဲ့စိတ်နဲ့ကျွန်တော်တို့ဖြူအောင်နှလုံးသားပေါ့ဖြူစင်စင်နဲ့အဲ့လိုအဓိပ္ပာယ်မျိုးနဲ့ပေါ့ကဲဘာတချင်းလေးနဲ့ဒီဆိုရှင်ပြိုင်မှုရွေးချယ်ထားပါလေရှေ့ဆက်ရန်စဉ်းစားပါဆိုတဲ့တချင်းလေးရွေးချယ်ထားပါတယ်ရှင်妹妹是那几张吃着过烟来马拉鬼妹妹就也生了高给马也中马拉鬼别累别当别骂风吹过夜色的路，来路渺破那有你，乱乱的离的偏路撇把么来？我只那独那美丽，谁把谁迷途的路？谁把路谁把真相？我偏不看的第一眼啊！chết đâu cũng chả lại mà là quên miền này chú ý dần lên không em mà chết cho mà là quên loạn nhà này em mà là chỉ sợ bố xin ra mà là miền này xin ra chỉ ra chết đâu cũng chả lại mà là quênchết đâu có nhớ lại mà là quên mình nè chú ý sẽ lên có nghe mà nhớ đâu mà là quên có mà đấy có mà đấy đã bị mê đưa ra đi đây tôi tùy nè đấy performanceလောက်သွားတာလေးကိုအရန်ကြိုက်တယ်အဲ့ဒါဘသူ idea လဲအကုန်လုံးပေါင်းပြီးဖန်တီးထားတာပါရှင်နော်ဆဆဆိုခြင်းလေးပဲနည်းနည်းလေးမညီတာပဲရှိရပါနောက်ပိုင်းတော့ညီကြပါတယ်နောက်သတိထားမိတာအဲ့ L2 တန်လေးကိုကြိုက်တယ်ညီပြီးတော့ထွက်လာလို့လေနောက်တယောက်ချင်းစီဆိုကြတာလေသူ့အနေထားလေးနဲ့သူကောင်းကြပါတယ်တိတ်ပြီးတော့စဉ်းစားရခက်အောင်လှုပ်တဲ့ကလေးတွေလို့ပဲပြောချင်တယ်ကောင်းဆုံးအကောင်းတကအကောင်းဆုံးလှုပ်သွားတာကိုတွေ့ရတယ်ဂျင်းတ်ပါတယ်เนาะအဲ့တော့လဲအဲ့လိုမျိုးအတိုင်းပဲအပေါ်တက်နိုင်ပါစေလို့လဲဒီစီဆုတောင်းပါတယ်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါခင်ဗျာလာပါတယ်ပေါ်ဖော်မန့်နေတဲ့အတူအစိုးပိုင်းမှာလဲတက်တက်ရရတီဆိုပြနိုင်ခဲ့တယ် White Hat အဖွဲ့အတွက်ကိုယူပါတယ်ခင်ဗျာ White Hat အဖွဲ့ရဲ့တီဆိုရှင်မဲမှုကိုဂိုင်းတွေကလဲအတော်လေးအကြိုက်တွေ့နေခဲ့ကြပါတယ်နောက်တစ်စင်ကိုဘသူတွေကတက်ရောက်ခွင့်ရမလဲဆိုတဲ့အဆုံးဖြတ်ကိုတော့အဖွဲ့တွေအားလုံးရှင်းပြလို့ပြီးမှာဆုံးဖြတ်ပေးပါပဲဖြစ်ပါတယ်နောက်ထပ်ရှင်ပြန်မယ်အဖွဲ့တွေကိုတော့ဒိုင်းတွေအကြိုက်တွေ့ပါမလားဆိုတာမကြခင်ကြည့်ရှုရမှာပဲဖြစ်ပါတယ်